NLD ရဲ့ Democracy Federal ရွေးပူးပေါင်းမှုကမ်းလှမ်းချက်ကိုသဘောတူတယ်ဆိုပေမဲ့ NLD ကဘလို့မူဝါဒနဲ့ရှေ့ဆက်မယ်ဆိုတာကိုစောင့်ကြည့်ရအောင်မယ်လို့တိုင်းရင်းသားပါတီတွေကပြောပါတယ်။ဇီယချင်းပြပုတ်ထားပါတယ်ခင်ဗျာ။အနာယပါတီ NLD က2020ရွေးကောက်ပွဲရလက်ထွက်ပေါ်ပြပြခြင်းမှာပဲ Democracy Federal ပြည်ထောင်စုအရေးအတွက်တိုင်းရင်းသားပါတီတွေပူးပေါင်းပါဝင်ကြဖို့အချက်၃ချက်ပါတဲ့ကမ်းလှမ်းချက်ကိုပြပုတ်ခဲ့တာပါ။ဒီဇင်ဘာ12ရက်နေ့မှာတော့ဒေါက်တာအောင်မွန်ညိုဒေါ်နန်းခင်ရင်းမြင့်နဲ့ဦးအင်ထုံးကားနော်ဆန်တို့ကိုတိုင်းရင်းသားပါတီတွေနဲ့ဦးဆောင်ဆွေးနွေးဖို့ NLD ကရွေးချယ်ခဲ့ပါတယ်။တိုင်းရင်းသားပါတီတွေဘက်ကတော့ NLD ရဲ့ပူပေါင်းရေးကမ်းလှမ်းချက်အစိုးကိုမူဝါဒဖြင့်ကြိုဆိုလက်ခံကြောင်းသဘောထားတွေပြန်လည်ပေးပို့ခဲ့ပေမဲ့ဘယ်လိုတွေ့ဆုံဆွေးနွေးပြီးရှေ့ဆက်မယ်ဆိုတာကတော့စောင့်ကြည့်ရမယ်လို့ဆိုပါတယ်။ဘလုံးလုံးဆီတော့တိုင်ပင်တာမရှိသေးဘူးနော်။ဓာတ်ရုပ်ပါတီတွေမှတော့မတိုင်ပင်ရသေးဘူးနော်။သူတို့ပြကြတဲ့ကမ်းလှမ်းချက်မရှိသေးလို့နော်။အတိအကျသူကလည်းနာမရှိသေးတော့လေဖက်ဒရယ်ဒီမိုကရေစီဆောက်မယ်ဆိုတဲ့ဟာမှာတော့ဒါတော့ပူပေါင်းဆောင်ရွက်မယ်လို့ပြန်ကြားပြီးပြီလေနော်NLD ကပူပေါင်းမှုအတွက်အစားနဲ့ကမ်းလှမ်းခဲ့ပေမဲ့ဒီနေ့အထိလူချင်းတွဲဆုံဆွေးနွေးဖို့ကမ်းလှမ်းတာမျိုးတော့မရှိသေးပါဘူး။1990ရွေးကောက်ပွဲတော့က NLD နဲ့မိဖက်အဖြစ်ရည်တည်ခဲ့တဲ့ညီညွတ်တော်တိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNE အဖွဲ့ဝင်တိုင်းရင်းသားပါတီတွေကလည်းဒီကိစ္စနဲ့ပတ်သက်ပြီးဘယ်လိုရှေ့ဆက်မယ်ဆိုတာသူတို့အချင်းချင်းတိုင်ပင်ဆွေးနွေးတာမျိုးမရှိသေးပဲအခြေအနေကိုစောင့်ကြည့်နေကြပါတယ်။NLD ဘက်ကဘလူမူဝါဒကိုကင်မိလာမယ်ဘလူကမ်းလှမ်းမယ်ဆိုတာမသိသေးတဲ့အတွက်အခုချိန်မှာဘာမှပြောလို့မရသေးဘူးလို့ဆိုပါတယ်ကျွန်တော်ဘာမှပြောရရှိသေးရလောလောဆယ်ကျွန်တော်ဘာလောလောဆယ်ဘာမှသုံးတက်ဆရာလည်းရှိသေးကပြောရတာလည်းတိတ်မရှိသေးလောလောနဲ့ဟုတ်တိုင်းသားပါတီတွေကတော့သူတို့ပါတီတွေမူဝါဒတွေကိုပဲကင်ဆယ်ပြီးရှေ့ဆက်ဖို့စိတ်အားထက်သန်နေကြပါတယ် NLD ရဲ့မူဝါဒနဲ့ညှိနှိုင်းပေါင်းစပ်နိုင်ဖို့ဆိုရင်တန်းတူညီမျှရေးနဲ့အပြန်အလှန်လေးစားမှုကိုအမှန်တကယ်ကျင့်သုံးဖို့လိုမယ်လို့ရခိုင်မျိုးသားပါတီကဆိုပါတယ်သာထုတ်ကလေးကကိုကနခုစီကျိုးဆိုရဲဆိုတာမျိုးကိုကျွန်တော်တို့ပြောခဲ့ပြီးပါပြီ။တိုင်းရင်းသားပါတီတွေကိုတီထောင်စုမှာအိမ်ဖြစ်သဘောမျိုးလို့เนาะ။ဟိုပါလီယုံလေးလို့သဘောမျိုးမဟုတ်ခဲနဲ့ဒီတီထောင်စုရေးပင်းမှာအားလုံးကဂျန်းလူရေးလူအခွင့်အရေးရှိတယ်။ဂျန်းလူရေးလူအရင်ပြင်းတွေရှိကြတယ်။ဂျန်းလူရေးလူတာဝန်တွေရှိကြတယ်ဆိုတော့မူအရပဲကျွန်တော်တို့ဆက်ဆံဆောင်ရွက်ပူပေါင်းတောင်းပေးတာမျိုးတွေလုပ်ကြတာမျိုးတွေကိုလိုချင်တာပါ2015ရွေးကောက်ပွဲမှာ NLD နိုင်ရခဲ့ပေမဲ့တိုင်းရင်းသားပါတီတွေနဲ့ဆက်ဆံရေးကမျှော်လင့်ထားလို့ဖြစ်မလာခဲ့ပဲဝေးကွာခဲ့ပါတယ်။အချိန်၅နှစ်ကြာဝေးကွာခဲ့ပြီးမှအခုလိုဆက်ဆံရေးပြန်တည်ဆောက်ဖို့ NLD ကကြိုးစားလာတာပါ။ NLD ဘူအလုံးမှုဆောင်အဖွဲ့ဝင်ဒေါက်တာညွန့်ညွန့်ကတော့ NLD ကဖွဲ့စည်းလိုက်တဲ့ခေါင်းဆောင်အဖွဲ့နဲ့တိုင်းရင်းသားပါတီတွေတွေ့ဆုံပြီးဘုံသဘောထားတွေရရှိအောင်ဆွေးနွေးတော့မယ်လို့ဆိုထားပါတယ်။အစိုးရသိဖွဲ့စည်းရေးမှာလည်းပါဝင်တဲ့လူတွေကိုတိုင်းရင်းသားပါတီတွေကတင်ပြလာရင်ထည့်သွင်းစဉ်းစားတော့မယ်လို့ဆိုပါတယ်ကျွန်တော်ကဇီယချန်ရေးပါ